ရှင်နဲ့အာဏာရှင်စနစ်ကိုကျွန်တော်တို့လုံးဝအမြင့်ဖြောက်ပြရမယ်မတရားမှုတွေကိုလုံးဝစန့်ကျင်ရမယ်မတရားတဲ့အမိုက်အာဏာကိုလုံးဝဖီဆန်ရမယ်ငါတို့ရဲ့နိုင်ငံငါတို့ရဲ့နိုင်ငံသားငါတို့သားသမီးတွေရဲ့အနာဂတ်အတွက်စိုးညစ်တဲ့သူတွေလူယူထားတဲ့ဒီသူ့အာဏာကိုဒီနေ့ငါတို့ပြန်သိမ်းပိုင်ကြမယ်စီလုံးမှာရှဲညစ်မှာပညာရှိပါကြံ့ခိုင်ပါဇွဲရှိပါဇွဲရှိပါပညာရှိပါ ကြံ့ခိုင်ပါ ဇွဲရှိပါ ဇွဲရှိပါ